Today, I want to tell you about my school. Okay? When I reached school age, my parents sent me to a government school. My school is number 5 Basic Education Middle School in Ladon. Our principal is Dr. A.A. My class teacher is Dr. Lala. She is my favorite because she encouraged me to improve myself. Because of her encouragement, I won the first prize. So, I'm very happiest school days in my life. So today, I'm going to teach about Unit 2, Lesson 1. What is the title of the unit? The title of the unit is At a New School. By the end of the lesson, the student will be able to know people, place and things at school, and asking for and giving information. Okay, before I teach you, can I ask you some questions, please? The first one is, which school do you go to? And the second one is, what do you like about your school? Okay, you need to think about it. 다음으로 다음에 Unit 2, no? Unit 2의 no? Lesson 1이 필요해. Unit 2 Lesson 1 at a new school 소리 강제리오 시아가 리미트된 자비만 필요해. 에러 디딩의 자리에 성화 시아루아 다음으로 learning outcomes 니네, no? People 누리의 장 누리스라 장마시의 누리스라 장도 장마 시아 시아 마고, no? Place 장마시의 내야리 things 장마시의 야리오 다음으로 디시즈메 다음으로 asking for and giving information. Asking for is a dumb sura, but giving beta information that in a chaladi bime. Jamme sign in the chaladi bime bono. I know, Jamme beta bido, that would be your goal, Siaga, no, then he outcomes in a chamatare. I know, Siadi, Unit 2 Lesson 1 boom, the thing, Emma, introduce an in a balu dollars, no. Sia, down, down, go on. Sia, palace, eh? Sia, down, ye, yado, no, Sia, everybody, Sia, who? Government school go po ge le. Ano government school go po biro. Siya e chang na may haro. Amang ha chigay din niya le rin chang. Chang ong jiya to ii. Siya e class teacher ga to la. No? Tuwaro siya e no favorite teacher pide. Pabalo le siro tu ga siya ro encourage lo bi. Pabalo encourage lo bi ya le so to improve myself. Siya ro tu da u adre tu ga encourage lo bi. Tu e encouragement chang siya ba pike le siro first prize ko yashi ge le ka ma siya ga yan u pyo la re. No? Siya e school day siya po ma ma school days ကိုပေါ့เนาะကျောင်းမှာသွားခဲ့ရတဲ့ကျောင်းသွားတဲ့နေ့ရက်တွေမှာဆိုရင်ဆရာပြောရွှေမှုတွေရရှိခဲ့တယ်ဆိုတဲ့အကြောင်းလေးကိုဆရာပြောတဲ့ What do you like about your school? So we all say, question in the Kumige. And the mouse question, that middle, send that kind of that middle, no? Menu pays our money. Send that kind of good decade, John, good job. So that middle, answer the questions to the middle below. Number one, and we will go, that middle, South Emma, Jilea. How you know? ဒါမှမဟုတ်လို့ရှင်လေကိုယ့်ရဲ့အကြောင်းကိုတက်ခဲ့တဲ့အကြောင်းခုနဆရာပြောသလိုပြောသွားလို့ရတယ်။နောက်တစ်ခုကမင်းတို့အကြောင်းမှာမင်းတို့ရဲ့အကြောင်းမှာဘာဟုတ်ကြိုက်လဲ။ဘယ်လိုရအောင်ကြိုက်လဲ။တင်ကြားရေးကိုကြိုက်လား။ဒါမှမဟုတ်အုပ်ချုပ်မှုပိုင်ဆိုင်ရာကိုကြိုက်လား။ဟုတ်ပြီနော်။စတဲ့အကြောင်းကြီးဖြစ်စီဖို့ကိုကြိုက်တာလား။စတဲ့ဖြင့်ကိုယ့်အကြောင်းမှာကြိုက်ခဲ့ playground ကိုကြိုက်တာလား။ခန်းကျင်းကိုကြိုက်တာလား။စမ်းသလိုက်တဲ့နောက်ဒါမျိုးပေါ့။အဲ့တော့အဲ့ဒီတစ်ခုခုကို start video စဉ်းစားပြီးတော့ဖြေခိုင်းတယ်ဒါကတော့ let's say introduce အနေနဲ့ introduction ပိုင်းမှာဆရာသုံးသွားပါတယ်ဒီမေးခွန်းလေးတစ်ခုဟုတ်ပြီနော်အဲ့တော့ဒါကတော့တာဝန်သမီးတို့ကျောင်းသားကျောင်းသူအပိုင်းဆိုရင်ဆရာရှေ့ကပြောသွားခဲ့တဲ့ introduction လေးကိုဆရာကဘာလုပ်မှာလဲဆိုတော့ပြန်ပြီးတော့ယူမယ်ပြန်ပြီးယူပြီးတော့ဒီ question လေးတစ်ခုကိုဖြေမယ်ဖြေပြီးတော့
နော်တောက်သမီးတို့ရဲ့နော် lesson ကိုဆရာတို့စတင်မှာပေါ့နော်ဒါဆရာဆရာမတွေအတွက်ဆိုရင်နော်ဆရာတို့ဒီဘာလုပ်လဲဆိုရင်ခုနကသုံးသွားတဲ့ introduction လေးကိုဒီသင်ခန်းစာမတိုင်ခင်မှာပြန်သုံးမယ်ပြန်သုံးပြီးတော့ lesson topic ကိုဆရာတို့ကဘာလုပ်လဲ introduce ပြန်လုပ်ခဲ့introduce ပြန်လုပ်ပြီးတဲ့အခါမှာ learning outcomes ကိုပြောရဲပြောပြီးတော့ဆရာတို့ဒီ question လေးနှစ်ခုကို introduction ဘက်မှာဆရာတို့ပြန်သုံးလိုက်တယ်ဟုတ်ပြီနော်အဲ့တော့ဒီမေးခွန်းလေးနှစ်ခုဒီတောက်ပြီးတော့ကြမခတ်ပါဘူးအဲ့တော့ဒီမေးခွန်းလေးနှစ်ခုကိုတောက်ပြီးတော့အားလုံးကြိုးစားပြီးတော့ဖြည့်ဆူကြပါတယ်ဖြည့်ဆူစေကြပါတယ်အဲ့တော့ဒီမေးခွန်းလေးနှစ်ခုကိုဖြည့်ဆူပြီးသားတဲ့အခါမှာတော့ serenity page လေးကိုတွားရအောင်အဲ့တော့ note page လေးကိုမတွားခင်ပါဆက်တောက်မေးလို့မေးခွန်းလေးတစ်ခုမေးစရာရှိပါတယ်အဲ့တော့အဲ့ဒီမေးခွန်းလေးကိုတောက်ပြီးတော့စဉ်းစားပေးပါစဉ်းစားပြီးတော့တောက်မီရိုဘာလုပ်မလဲဆိုရင်တောက်မီရိုရဲ့စာအုပ်ထဲမှာချရေးပေးရမှာဖြစ်ပါတယ်။အဲ့တော့တောက်မီရိုဒီတောက်မီရိုချရေးမဲ့အရာလေးတွေကိုအင်္ဂလိပ်လိုမရေးတဲ့ရင်မြန်မာလိုရေးပြီးတော့စဉ်းစားပေးစေချင်ပါတယ်။အဲ့တော့မိကုံးလေးကဘာလဲဆိုလို့ရှိရင် What you might find at school? What you might find at school? ကျောင်းမှာမင်းတို့ဘာတွေတွေ့နိုင်လဲ။ဟုတ်ပြီနော်ပြန်စဉ်းစားပေးပါ။ကျောင်းမှာမင်းတို့ဘာတွေတွေ့နိုင်ပါသလဲ။Okay အဲ့တော့ကိုစဉ်းစားလို့ရတာဒီတွေကိုတောက်သမီးတို့ရဲ့စာအုပ်ထဲမှာချရေးပေးပါ။ကျောင်းမှာတွေ့နိုင်တာအဲ့တော့ဆရာဒီပြန်ဖြေပေးမယ်။ဆရာတို့ကျောင်းမှာတွေ့နိုင်တာတွေဆိုရင်ဆရာတို့ဆရာဆရာမတွေကျောင်းဦးကြီးဟုတ်တယ်နော်ယုံကန်နောက်ပြီးကျတော့ဝန်ထမ်းတွေနော်ဝန်ထမ်းတရှင်းဝန်ထမ်းတွေစသဖြင့်နော်ဂိတ်ဆောင်တွေကန်တီးတွေကစားကွင်းတွေပါမီလောပလေးဂရောင်းကစားကွင်းတွေနောက်တစ်ခုကဆရာမတွေတွေ့နိုင်လေစာသင်ခန်း white board နော်ဆရာစော့ပန်တက်စတာစသဖြင့်ပေါ့နော်တောက်တမီတို့စဉ်းစားလို့ရတာလေးတွေကိုတောက်တမီတို့ရဲ့စာအုပ်လေးထဲမှာပထမအဆုံးချရေးပေးထားပါချရေးပေးပြီဆိုရင်ဆရာတို့နံပါတ်2လေးကိုတွေ့ရအောင်နံပါတ်2ပေးလိုက် instructions လေးကိုဖတ်မယ်ခန်းရံလေးကိုကြိုင်ထားပါဘာပြောထားလဲဆိုတော့ put the words in the correct column ပေးလိုက် correct column မှန်ကန်တဲ့ not sorry column ထဲမှာနော်စကားလုံးတွေကိုချက်ပေးရမယ်ဟုတ်ပြီနော်အဲ့တော့မှန်ကန်တဲ့ column တွေကိုချက်ပေးပြီးတော့ add two more words to each column အဲ့တော့ပေးလိုက်နော် column တစ်ခုစီမှာဆရာတို့ကစကားလုံးတွေနောက်ထပ်နောက်ထပ်လိုက်ပြီးတော့နော်ဆရာတို့ဖြည့်ဆွတ်ပေးရမှာဟုတ်ပြီနော်အဲ့တော့အဲ့ဒီဖြည့်ဆွတ်ပေးရမှာဆိုတဲ့အခါကျတော့ပေးလိုက်တဲ့စကားလုံးလေးတွေကိုဆရာတို့ကညှိလာမယ်အဲ့လိုမသေးတာကမှတောက်သမီးတို့ဒီဆရာနဲ့အတူတူ practice လုပ်တဲ့အခါမှာလွယ်ကူစေဖို့အတွက်ဆရာတို့ column လေးတစ်ခုချင်းစီကိုဆရာတို့1 2 3တက်လိုက်အောင်ပထမဆုံး people လူတွေ number 1လို့တက်တယ် place နေရာတွေကို2လို့တက်တယ် things in the classroom စာသင်ခန်းထဲမှာရှိတဲ့အရာတွေကို number 3လို့တက်ထားပေးပါဟုတ်ပြီအဲ့လိုတက်ထားပေးပြီဆိုရင်တောက်သမီးတို့နဲ့အတူတူဆရာတို့ပေးထားတဲ့ words လေးကိုလိုက်ပြီးတော့လေ့လာကြည့်အောင် Number 1 classrooms Number 2 principal Number 3 chairs Number 4 library Number 5 office 6 playground 7 staff room 8 gatekeeper 9 timetable 10 vice principal 11 library 12 desks 13 desk bin 14 teachers 15 whiteboard 16 assembly hall 17 students 18 backpacks 19 toilet 20 books 21 canteen 22 clock 23 mops 24 lavatory 25 cleaner okay ဒါဆိုရင်ပေးထားတဲ့ words လေးတွေက25လုံးရှိပါတယ်အဲ့တော့အဲ့ဒီ25လုံးကိုဆရာတို့ကပေးထားတဲ့ column ကြီးထဲမှာမှန်ကန်အောင်လိုက်ပြီးတော့ဖြည့်ဆွတ်ပေးရမှာဖြစ်တယ်ဘယ်လိုဖြည့်ဆွတ်ရမှာလဲဆိုလို့ရှိရင်တောက်သမီးတို့ဒီလူတွေပေါ့ဒီပေးရတဲ့25လုံးထဲမှာဆယ်လူတွေနဲ့သက်ဆိုင်တဲ့စကားလုံးလေးရှိရင် people ဆိုတဲ့အကွက်ထဲကိုဖြည့်မယ် for example principal တောင်းကြည့်လို့ပေးရတယ်တောင်းကြည့်ဆိုလူဒါကြောင့်မလို့ဆယ်တို့ဒီ people အုပ်စုထဲမှာထည့်တယ်ဆိုတော့ဆယ် principal ရဲ့ဘေးနားမှာ1လို့ရေးထားပေးပါဒါဆိုရင် 1 အုပ်စုထဲမှာထည့်လိုက်တာပေါ့ number 2 place နေရာ classroom example ပေးရတယ် classroom something else on နေရာပေါ့ဒါကြောင့်မလို့ဆယ်တို့ classroom ဘေးနားမှာ2လို့ကြားလိုက်ပါတယ်2အုပ်စုထဲမှာထည့်ရပါတယ်
Number 3, things in the classroom. စာသင်ခန်းထဲမှာရှိတဲ့အရာဝတ္ထုတွေဆိုတော့ desk ဆိုပြီး exam ပေးတာလေ။အဲ့တော့ desk ဆက်ပေးနာမှာ3လို့ရေးလိုက်ပါပြီ။ 3 အုပ်စုထဲမှာထည့်ရမှာဖြစ်ပါတယ်။ Tony လည်းကောင်းမယ်ဆရာတို့ဒီ people လူတွေရဲ့အုပ်စုထဲမှာထည့်မယ်ဆိုရင် 1 place နေရာရဲ့အုပ်စုထဲမှာထည့်မယ်ဆိုရင် 2 things in the classroom နော်စာသင်ခန်းထဲမှာရှိတဲ့အရာတွေပေါ့နော်ထည့်မယ်ဆိုရင်ဆရာတို့ 3 ဆိုပြီးတော့ပေးထားတဲ့25လုံးထဲမှာရှင်ပြီးတော့လိုက်စဉ်းစားပြရမှာဖြစ်တယ်ဒါဆိုရင်တောက်သမီးတို့ဆရာဒီမြန်မာလူထိပ်ပယ်လေးတွေတစ်ခုချင်းစီပြပြသွားမယ်အဲ့တော့မြန်မာလူထိပ်ပယ်လေးတွေတစ်ခုချင်းစီပြပြသွားတဲ့အခါမှာတောက်သမီးတို့အနောက်ကလိုက်ပြီးတော့အုပ်စုလေး3ခုခွဲခြားပြရမှာဖြစ်ပါတယ်အဲ့တော့တောက်သမီးတို့ဆရာတစ်ခုချင်းစီပြောသွားတဲ့အခါမှာအုပ်စု1ချက်မှပါရင်1အုပ်စု2ချက်မှပါရင်2အုပ်စု3ထဲမှပါရင်3ဆိုပြီးတော့အုပ်စုလေးတွေလိုက်ခွဲပြပါပြီးရင်ဆရာတို့တူတူဖြေလိုက်ပါမယ် Okay number 1 classrooms are something ကမှာ number 2 principal ဆိုတော့အကြောင်းအကျိုးပြောချင်တာပါ chairs ကလည်း time librarian စာကြည့်တိုင်းမှု office ယုံကဲ playground ကစားပွဲ staff room ဆိုတော့ဝန်ထမ်းများတည်တဲ့နားခွေရနေရနော်အခန်းပေါ်ဝန်ထမ်းများတည်တဲ့အခန်းgatekeeper gate sam the ma timetable အချိန်စရာ vice principal ဒုတိယဌာနဥက္ကဋ္ဌဖြစ်ပါတယ် library စာကြည့်တာ desk ခုံစား desk wing ဆိုတာဆရာအမိုက်ပုံးပြောတာ teachers ဆရာမ whiteboard ဆိုတာဆရာနော်အရှင်းမရေးတဲ့ကျောက်တင်ပုံးနော်ကျောက်တင်ပုံးပြောတာassembly hall ဆိုတာကျတော့စွေဝင်းကျင်းပတဲ့ခန်းမကြီးကိုပြောတာ students တောင်းသူတောင်းသားတွေ backpacks ဆိုတော့ကျောင်းဘုတ်အိမ်ကိုပြောတာ toilet အိမ်လား books စာအုပ် canteen ဆိုတာလည်းတည်ရနော်အစားစားတဲ့နေရာတွေဟုတ်ပြီနောက်တစ်ခုကျတော့ clock ဆိုတာရုံးစည်းကြီးကိုပြောတာပါအမေနော် maps ဆိုတာမြေပေါ် lavatory ဆိုတာကျတော့ဆရာတက်ခွေးခန်းနဲ့ cleaner ဆိုတာတန့်ရှင်းသမားဆိုပြီးတော့25လုံးပေးထားပါတယ်ဆရာမြန်မာလူအစုံတက်မှာတောက်သမီးတို့ဒီလေအုပ်စု1နဲ့3ခွဲပေးပြီလို့ယူဆရတယ်ဒါဆိုရင်ဆရာတို့ number 3ကနေစပြီးအဖြေတိုက်ရအောင် chairs ဆိုတာကလည်းချာကနေထိုင်စရာဘယ်နေရာမှာမြင်မှုလဲဆိုတော့ things in the classroom စာသင်ခန်းထဲမှာမြင်တွေ့ရတဲ့ဆရာဘာလေးတွေလဲဆိုရင်အရာလေးတွေဖြစ်ပါတယ်ဒါဆိုရင်အုပ်စု3ထဲမှာပါတဲ့ကြောင့် 3 ပါ librarian စာကြည့်တဲ့မူစာကြည့်တဲ့မူဒီလူဖြစ်တဲ့အတွက်ကြောင့်အုပ်စု1ထဲမှာပါပါတယ် office ဒီရုံးခန်းဖြစ်တဲ့အတွက်ကြောင့်မလို့ place ထဲမှာပါတော့ number 2 ပါplayground ဒီကစားဝင်းဖြစ်တဲ့အတွက်ကြောင့်နေရာကိုပြောချင်တာ number 2အုပ်စုထဲမှာပါပါတယ် staff room ဒီဆရာတို့ဝန်ထမ်းများနားခိုတဲ့အခန်းเนาะဝန်ထမ်းနားရတည်တဲ့အခန်းလေးဖြစ်တဲ့အတွက်ကြောင့်ဆရာတို့ဒီ place ထဲမှာပါတော့ number 2 ပါ gatekeeper ဒီဆရာတို့ gate ဆောင်သမားဖြစ်တဲ့အတွက်ကြောင့်လူအုပ်စုထဲမှာပါတော့ number 1ပါ timetable ဒီဆရာတို့things in the classroom ဖွဲ့ရမှာပါတော့ number 3ဖြစ်ပါတယ် vice principal ဒီဒုတိယအကြောင်းအုပ်ကြီးဖြစ်တဲ့လေကြောင့်လူအုပ်စု number 1ထဲမှာပါသွားပါတယ် library စာကြည့်တိုင်းဒီဆရာတို့တည်နေရာဖြစ်တဲ့လေကြောင့်နေရာအုပ်စု2ထဲမှာပါသွားပါတယ် desk thing ဒီအမိုက်ပုံးဖြစ်တဲ့လေကြောင့်မလို့ things in the classroom number 3အုပ်စုထဲမှာပါသွားပါတယ်Teachers, ဒီဆရာဆရာမဖြစ်တဲ့အတွက်ကြောင့်ဆရာတို့ဒီလူအုပ်စု number 1ထဲမှာပါသွားပါတယ်။ Whiteboard ဒီစာရေးကြိယာ things in the classroom ထဲမှာပါတာဖြစ်တဲ့အတွက်ကြောင့် number 3အုပ်စုထဲမှာပါပါတယ်။ Okay, Assembly Hall ဒီဆရာစုဝေးခွင့်ကျင်းပတဲ့ခန်းမဖြစ်တဲ့အတွက်ကြောင့်နေရာအုပ်စုထဲမှာပါတော့သူက2ပါ။students downtown တွေဒီလူအုပ်စုထဲမှာပါတော့ number 1ဖြစ်ပါတယ် backpack ဒီ job ဦးခေတ္တတွေကြောင့်မလို့ things in the classroom number 3အုပ်စုပါ toilet ဒီဇာတ်ဘယ်နေရာမှာလဲဆိုတော့ place ဖြစ်ပါတယ်ဇာတ်အိမ်သာပါ place အုပ်စုထဲမှာပါတော့ number 2ပါ books စာအုပ်ဒီဇာတ် things in the classroom ဖြစ်တဲ့အတွက်ကြောင့်မလို့ဇာတ်ရဲ့
နံပါတ်3အုပ်စုထဲမှာပါပါတယ်ခန်တီးခန်တီးကဆရာတို့ပြင်စာကြောင်းစင်တာမူစာကြောင်းစင်တာအဲ့ဒီအချိန်မှာတော့ဝင်ပြီးစာမရတဲ့နေရာဆိုတော့ please အုပ်စုနံပါတ်2ဖြစ်ပါတယ် clock clock ဆိုတာစာရေးဖြစ်ပါတယ်ဒါကြောင့်ဆရာတို့ဒီနံပါတ်1လို့အုပ်စုထဲမှာထည့်ပါမယ် mouse မြေပုံလေးဒီသေးစင်းတဲ့ classroom ထဲမှာရှိရတဲ့ကြောင့်လို့နံပါတ်3အုပ်စုထဲမှာပါပါတယ်Okay, level 3D, Sarah Bale, Dekwegan today to Jamalu, number 2, please also remember. Cleaner, cleaner D, Sarah Tenshi, the map to the Jamalu, also remember. That's Sarah number 1 today. Okay, that's the end, that's the middle period, PD, CRP, PD.မိုင်ကန်အားဆိုတော့ဖြေတိုက်ပေးရမှာဖြစ်ပါတယ်အဲ့မိုင်ကန်မှုရှိရဆိုရင်တောက်ကမီတို့ဘာလုပ်ရမလဲဆိုတော့ပေးထားတဲ့ဇယားလေးကိုဆွဲပြီးတော့ဇယားတို့ချက်ထားတဲ့နံပါတ်လေးတွေအတိုင်းဘာလုပ်ပေးမလဲဆိုရင်ဇယားထဲမှာလိုက်ပြီးတော့ဖြည့်ဆွတ်ပေးရမှာဖြစ်ပါတယ် Okay ဒါဆိုရင်နံပါတ်2လေးကိုတောက်ကမီတို့ဖြည့်ဆွတ်တတ်နိုင်မယ်လို့ဇယားယုံကြည်ပါတယ်ဒါဆိုရင်နံပါတ်3ကိုတွားရအောင်Number 3D, how do you say that? This lesson focuses on listening and speaking. This lesson is listening and speaking will focus on that. That's why number 3A, blue instructions be released from you know what I'm saying? And number 3A, blue instructions be released from imaging. Imaging is a single signal. The name is Tim Messier. You are a new student in a school. Jump, jump, jump.ကိုကိုကို new student တခုအဖြစ်စိတ်ကူးရင်ပဲ။ဟာပြီးတော့ကျောင်းသားအသစ်ဖြစ်ကိုကိုကိုစိတ်ကူးရင်ပဲထင်မှတ်မယ်။ပြီးရင် what would you like to know? မင်းဘာသိချင်လဲ? About your school. မင်းရဲ့ကျောင်းနဲ့ပတ်သက်ပြီးတော့ဘာသိချင်လဲ? Write them down. ရေးချပေးပါ။ဟာပြီးတော့ပြန်ပြောမယ်ကိုကိုကို new student တယောက်အဖြစ်နဲ့ imagine လုပ်လိုက်မယ်။Imagine the view of it, so yes, yeah, look, the go yet down there, but the view of Kuba teacher. Digitally, you tie you. And all, digitally, you tie you a comma. No, you can use Myanmar language, okay? And all, Myanmar language, go there, I don't do my body. And all, Diniama go digital, go yet down the mela, down the mail. How we know? Down here, down Ojila, down here, Oji.နောက်တစ်ခုဆရာမတွေလားဆရာဆရာမတွေကဘယ်သူသိချင်တာလဲကစားမင်းကြောင့်သိချင်တာလားဒါမှမဟုတ်ရင်ခန်တင်းကြောင့်သိချင်တာလားခန်တင်းကြောင့်သိချင်တာလားဒါမှမဟုတ်ရင်ဆရာဘာကိုသိချင်တာလဲအုပ်ချုပ်ရေးအကြောင်းသိချင်တာလား rules တွေကိုသိချင်တာလားကျောင်းမှာပတ်သက်တဲ့ rules တွေစီမင်းစီကံတွေကိုကြိုက်တာကိုသိချင်တာလေးတွေကိုဒီမှာချရင်ရမယ်မိကုံးလေးတွေပဲအဲ့တော့မေကုံးလေးတွေကိုကိုသိတဲ့မေကုံးလေးတွေအင်္ဂလိပ်လိုရေးရင်တော့ပိုကောင်းတာပေါ့တကယ်လို့အင်္ဂလိပ်လိုမရေးတတ်ဘူးဆိုရင်ကိုသိတဲ့မေကုံးလေးတွေကိုဆရာတို့မြန်မာလိုလေးတွေခြိုက်ရေးထားမှာဖြစ်ပါတယ်ဒါကတော့နံပါတ် 3A exercise အတွက်ဆရာတို့ကိုပေးထားတဲ့ instruction လေးတိုင်းဆောင်ရွက်လိုက်တာဖြစ်ပါတယ်အဲ့တော့ listening and speaking session မှာဘာတွေကို focus လုပ်ပြီးတော့ challenges တွေဘယ်လိုခေါ်ရလဲဆိုတော့နောက်ထပ် page လေးမှာလေ့လာပြပါ Okay နောက်ထပ် page လေးမှာနံပါတ် 3B ကိုရပါပြီNumber 3B မှာဘယ်လို instruction ပေးရလဲဆိုတော့ listen to the dialogue ပေးရတဲ့စကားပြောခန်းတွေကိုနားထောင်မယ် between new student and her classmate အဲ့တော့တောင်းသူအစ်စ်နဲ့သူ့ရဲ့အတန်းပေါ်ပြောသွားတဲ့ dialogue တောင်းသူအစ်စ်နဲ့သူ့ရဲ့တငယ်ချင်းနဲ့ not classmate something not ဆရာလိုပြောရမယ်ဆိုရင်အတန်းပေါ်တငယ်ချင်းပေါ့အတန်းပေါ်တငယ်ချင်းနဲ့ဈာမပြောသွားတဲ့ dialogue တွေကိုနားထောင်ပြီးတော့ဆရာတို့ဒီ click like လုပ်ပေးရမယ် what you hear မင်းကြားသွားတာလေးတွေဘာကြားသွားတာလဲဆိုတာကိုပေးရတဲ့เนาะဆရာတို့ဆရာတွေကစကားလုံးလေးတွေမှာ like ပြီးတော့ click like လုပ်ပေးမယ်သူတို့ပြောသွားတဲ့စကားလုံးလေးမှာကြောင်းချိန်နေပါတယ်ဆိုရင် school hours ကိုဆရာတို့ tick လုပ်မယ်နေရာရေးပါတယ်ဆိုရင်နေရာရေးနေရာမှာ place နေရာမှာ tick လုပ်မယ်ဒါမျိုးလုပ်ခိုင်းတာဖြစ်ပါတယ်အဲ့တော့ဆရာတို့ဒီသူတို့ပြောသွားတဲ့စကားလေးတွေကိုနားထောင်ပြီးတော့ tick like လုပ်ဖို့ဆိုတာဒီဆရာတို့သူတို့ပြောတဲ့ dialogue တွေကိုနားထောင်ဖို့လိုတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီ dialogue တွေကိုနားထောင်ပြီးမှတဲ့လောက်ခိုင်းတဲ့စကားလုံးလေးတွေအုပ်စုကဘယ်နှခုရှိလဲဆိုတော့လေ့လာကြည့်မယ်ဆိုတော့ number 1 school hours တောင်းအချိန် place နေရာ timetable အချိန်စရာ teacher ဆရာဆရာမတွေအကြောင်း subjects ဘာသာရဲ့အကြောင်း activities လှုပ်ရှားမှုတွေပြိုင်ပွဲတွေ
ဟုတ်ပြီเนาะจ้างလှူရှာမှုတွေအကြောင်းနောက်တစ်ခု never a student จ้างသားတွေเนาะจ้างသားတွေဘယ်နှယောက်ရှိလဲ students တွေအကြောင်းနောက်တစ်ခုက school rules don't see me see get အကြောင်းအဲ့တော့အဲ့ဒီအကြောင်းအရာလေး၈ခုမှာเนาะ new student နဲ့သူ့ရဲ့ classmate ကဘယ်လိုတွေပြောသွားတယ်ဆိုတာကိုနားထောင်ပြီးတော့ကိုကြားလိုက်တာလေးတွေရေးခင်းရမှာ tick လေးလိုက်လောက်ရမှာဖြစ်ပါတယ်အဲ့တော့ tick လေးလိုက်လောက်နိုင်ဖို့ဆိုတာတော်တမီးတို့သူတို့ပြောသွားတဲ့ dialogue ကလေးတွေကိုနားလည်ဖို့လိုတယ်ဒါကြောင့်မို့အဲ့ဒီ dialogue ကလေးတွေကိုဆက်လက်ပြောလေ့လာကြရအောင်ဒါဆိုရင် let's move to next page